ယူကရိန်းနိုင်ငံတောင်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေချိန်ကုလသမဂ္ဂစုံစမ်းစစ်ဆေးသူတွေမလာရောက်မီရုရှားကဥရောပရဲ့အကြီးဆုံးနျူကလ িয়ার စက်ရုံအနီးနေရာတွေကိုတိုက်ခိုက်ခဲ့တယ်လို့ယူကရိန်းသမ္မတဗိုလိုဒီမာဇယ်လန်စကီကဩဂုတ်30ရက်ကဆွဆွဲပြောကြားခဲ့ပါတယ်။နိုင်ငံတကာအမှုမြွှန်းဆိုင်အေဂျင်စီ IAEA အကြီးအကဲရာဖဲဂရော့စီကအဖွဲ့ဝင်23နဲ့အတူဩဂုတ်29ရက်နောက်ပိုင်းမှာ KF မြို့တော်ကိုရောက်ရှိလာခဲ့ပြီးမလအစောပိုင်းကတည်းကရုရှားတပ်ဖွဲ့တွေသိမ်းယူထားတဲ့ဇာပိုရီးရှားစက်ရုံကိုဦးတည်သွားရောက်ခဲ့ပါတယ်။စိတ်မကောင်းစရာကတော့ကုလအဖွဲ့တွေစက်ရုံကိုသွားဖို့လိုအပ်တဲ့လမ်းကြောင်းတွေမှာရုရှားဟာသူ့ရဲ့ကျူးကျော်မှုတွေကိုမရက်တန့်ဘူးလို့ဇယ်လန်စကီးကပြောကြားခဲ့ပါတယ်။ IAEA အနေနဲ့သူတို့ရဲ့အလုပ်တွေကိုစတင်နိုင်ဖို့ကျွန်တော်မျှော်လင့်ပါတယ်။ကျူးကျော်သူတွေကစက်ရုံကိုဆွတ်လွတ်မှာမဟုတ်ပါဘူး။သူတို့တွေကဆက်လက်ပုံကျဲနေပြီးအဲ့ဒီနေရာကနေလက်နက်ခဲယမ်းတွေကိုစုခွာသွားမှာမဟုတ်ပါဘူးလို့၎င်းကပြောကြားခဲ့ပါတယ်။